ဟယ်လိုမင်္ဂလာပါဒီဗီဒီယိုကအိမ်ရနေအလုံးလုံးနေတဲ့သူတွေအတွက်အရန်အကျိုးကျေးဇူးရှိစေပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီဗီဒီယိုကနေပြီးတော့မှကျွန်တော်ကနေပြီး6 effective way to work from home ကိုမျှဝေမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ကိုယ်တိုင်ကလည်းအိမ်ရနေပြီးတော့မှအလုံးလုံးလာတာဆိုရင်7နှစ်လောက်ရှိပြီဘာလို့လဲဆိုတော့ကျောင်းတက်တော့ကဩစတြေးလျမှာနေတော့ပေါ့နော်ကျွန်တော် freelance အနေနဲ့အိမ်မှာတစ်ချိန်လုံးအလုံးလုံးတဲ့ပြန်လာတဲ့အချိန်မှာဆိုရင်လည်းတောက်လျှောက်ရုံးမဖွင့်ပဲနဲ့အိမ်မှာပဲအလုပ်လုပ်လာရတယ်ပေါ့နော်ရုံးဖွင့်တာဆိုရင်ကျွန်တော်က chess မြန်မာရုံးဖွင့်တာတစ်နှစ်လောက်ပဲရှိသေးတယ်အဓိကပြောချင်တာကကျွန်တော်ကိုယ်တိုင်ကဒီ work from home ကိုအမြဲတမ်းလုပ်ခဲ့တယ်အဲ့လိုမျိုးမလုပ်ခင်ကလည်းကျွန်တော်resource တွေတခြားလုပ်တယ်ဘယ်လိုလုပ်လဲဆိုတော့ဒီကမ္ဘာပေါ်မှာရှိတဲ့ CEO တွေပေါ့နော်အထူးသဖြင့် creative agency တွေ digital marketing agency တွေကို run နေတဲ့ CEO တွေကနေအကြံပေးတဲ့အိမ်ကနေဘယ်လိုမျိုး effective ဖြစ်အောင်အလုံးလုံးရမလဲဆိုတဲ့အချက်လက်တွေစုဆောင်းပြီးတော့မှကျွန်တော်ကျင့်သုံးတဲ့ပြီးရင်သူတို့အကြံပေးခဲ့တဲ့6ချက်ကိုဒီ video ကနေမျှဝေချင်တာပါပရမအဆုံးတစ်ချက်ကတော့အိမ်ကနေအလုံးလုံးကြမယ်ဆိုရင်ပြီးတယ်လေမဝစ်စင်ပါနဲ့လို့ပြောချင်ပါတယ်အဲ့ဒါကအားလုံးလဲကြုံမှုမှာပါကျွန်တော်တို့ကအိမ်မှာအလုပ်လုပ်ပြီးဆိုရင်အဲ့ရထထချင်း okay အဲ့ရညာဝဲဝစ်စုံကြီးနဲ့ကျွန်တော်တို့ကထပြီးလုပ်တွေကောက်ကောက်ကောက်နဲ့လုပ်ကြတယ်အဲ့လိုမျိုးလုပ်တဲ့အချိန်မှာကျွန်တော်တို့အားလုံးထင်သလား effective ဖြစ်နေဘူးဒါကြောင့်မလို့ကိုကတတတက်ဝစ်စင်ပြီးတော့မှအလုပ်လုပ်မယ်ဆိုရင်ကျွန်တော်ထင်တာထက်အလုပ်လုပ်ဖို့ရှာအတွက်ကိုယ့်ရဲ့ mood က ready ဖြစ်နေပါလိမ့်မယ်ရုံသွန်းရင်ဝစ်စင်တယ်လို့မျိုးပဲကို့အတွက်ကောက်ကောက်ဝတ်တက်ရဲ့ဝစ်ပြီးတော့မှကျွန်တော်တို့ကအလုပ်လုပ်ရမှာဖြစ်ပါတယ်အဲ့လိုမျိုးလုံးမှသာ effective ဖြစ်မယ်ပြီးရင်ဒုတိယတစ်ချက်ကတော့ကိုယ့်ရဲ့အချိန်ကိုတေချာစီမံခန့်ခွဲပြီးတော့မှ discipline ရှိရမှာဖြစ်ပါတယ်ကျွန်တော်တို့အိမ်ကနေအလုပ်လုပ်ပြီးဆိုရင်အများစုကပေါ့နော်အစဉ်ပြေရဲ့အချိန်မှာထလုပ်တာမျိုးလုပ်တယ်အဲ့လိုမျိုးလုပ်လို့မရဘူးကျွန်တော်တို့အလုပ်လုပ်တဲ့အချိန်ကျရင်တေချာအချိန်ကိုတတ်မှတ်ပြီးတော့မှ3နာရီအလုပ်လုပ်မယ်ဆိုအဲ့3နာရီလုံးက no distraction ဘယ်သူမှကိုယ်နှောက်ရှက်လို့မရအောင်လို့အိမ်ကလူတွေကိုလည်းကြိုပြောထားမယ်ဥပမာပေါ့နော်ဒါကျွန်တော်တို့ Steve Jobs ဆိုရင်လည်းခဏခဏပြောရဲသူတကယ် mood ပေါ့ flow ဝင်သွားတဲ့အချိန်ဆိုရင်ဘယ်သူမှလာပြီးတော့တကားခောက်လို့မရဘူးဆိုတဲ့အဲ discipline မျိုးဥပမာဒီဗီဒီယိုကြည့်မယ်ဆိုရင်လည်းအဲ့ discipline မရှိလို့ပြဿနာတက်တာပေါ့နော် happen all the time the question is how do democracies respond to those scandals what does it mean for the wider region I think one of your children has just walked in I mean shifting sands in the region do you think relations with the north may change the pardon me North Korea အဲ့တော့အဲ့လိုမျိုးဖြစ်ရအောင်လို့ကိုကိုတိုင်ကလည်းစီကံရှိရမှာဖြစ်တယ်လို့မျိုးကိုရဲ့အိမ်ကလူတွေကိုလည်းကိုအလုံးလုံးနေတဲ့အချိန်မှာဘယ်သူမှလာပြီးတော့မနှောက်ယှက်ဖို့ရှာကြိုပြောထားရမယ်ပြီးရင်ကျွန်တော်တို့က3နာရီလောက်လုပ်ပြီးသွားပြီဆိုရင်15မိနစ် break ယူတာမျိုးကိုလုပ်ချင်းအဖြစ်ပို့ပြီးတော့မှကိုရဲ့အလုပ်က productivity မြင့်ပြီးတော့ effective ဖြစ်ပါလိမ့်မယ်ပြီးရင်နောက်တစ်ချက်ကတော့ working space ပါကိုရဲ့ work space ကိုတေချာဖန်တီးရမှာဖြစ်ပါတယ်ဥမာကျွန်တော်တို့ရဲ့ work space ကပေါ့နော်ကိုကိုချက်ချင်းထားလိုက်တာနဲ့အလုံးလုံးမယ်ဆိုတဲ့ mood ပေါ့နော်စိတ် switch on ဖြစ်ရမယ်ကျွန်တော်တို့ psychology မှာဆိုရင်ဒါကို association လုပ်တယ်လို့ခေါ်ပါတယ်အုံနောက်ကတစ်ခုနဲ့တစ်ခုကျွန်တော်တို့ကအမြဲတမ်းတွဲတွဲပြီးတော့မှတ်ထားတာဒီနေရာမှာထားလိုက်တာနဲ့တခြားအရာတွေလုပ်လို့မရတော့ကိုအလုံးလုံးရမယ်ဆိုတဲ့စိတ်တစ်ခါလေးဖြစ်အောင်လို့ကိုရဲ့ work space ကိုကျွန်တော်တို့က productivity မြင့်စေမယ့်အရာတွေပဲထားရမယ်အစားတောက်မစားရဘူး game မကစားရဘူးပြီးရင်တခြား entertainment ဟာတွေမကြည့်ပဲနဲ့ဒီနေရာကအလုံးလုံးမဲ့နေရာဆိုပြီးတေချာတက်မှတ်ခြင်းအဖြစ်အလုံးလုံးတဲ့ချိန်မှာပို့ပြီးတော့မှကိုက productivity မြင့်မှာဖြစ်ပါတယ်ပြီးရင်နောက်ထပ်လေးချက်ကတော့ ROWE ဆိုတဲ့ concept လေးပါဒါကကျွန်တော် creative agency က CEO တယောက်ရေးခဲ့တဲ့စာအုပ်လေးကနေရတဲ့ idea ပေါ့နော်အဲ့ဒါဘာလဲဆိုတော့ reset only work environment လို့ခေါ်ပါတယ်ကျွန်တော်အားလုံးကအလုံးလုံးတာဘာဖြစ်လို့လုံးတာreset လို့ကျွန်တော်လုံးလုံးတာဟုတ်တယ်မလားလုံးနေရင်ပြီးရောဆိုတဲ့အရင်တုန်းက idea တွေကိုကျွန်တော်တို့အားလုံးအဝေးမှာပြစ်ထားခဲ့လိုက်ပါတော့ဒီ concept ကလုပ်ငန်းရှင်ရောအလုပ်လုပ်တဲ့သူရောနှစ်ယောက်တစ်လုံးကျွန်တော်လိုင်းနာခြင်းတော့မယ့်အချက်လို့ထင်ပါတယ်ဘာလို့လဲဆိုတော့တစ်ခါလေကျရင်ကျွန်တော်မြန်မာပြည်မှာဆိုရင်ပေါ့နော်တချို့လုပ်ငန်းရှင်တွေအခုချိန်အထိအလုပ်သမားတွေအလုပ်ချိန်များစေချင်တာသူတို့ရဲ့အားလုံးခုံမွားထိုင်နေပြီးရောဆိုတဲ့ old school idea တွေကိုကျွန်တော်တို့တွေကစွန့်လွတ်ခဲ့မှာဖြစ်မှာပါreset only ဆိုတဲ့အတိုင်းပဲကျွန်တော်အလုပ်လုပ်တဲ့သူတယောက်အနေနဲ့ကလည်းကိုယ်အချိန်ကြာရေးအလုပ်လုပ်နေပြီးရောဆိုတဲ့အတွေးနဲ့မဟုတ်ဘဲနဲ့ပေါ့နော်ကို reset တစ်ခုရအောင်လို့ဖန်တီးမယ်ဆိုတဲ့ idea နဲ့အလုပ်လုပ်ပြီးတော့လုပ်ငန်းရှင်ကလည်းသူတို့ဒီတစ်နာရီအတွင်းမှာ reset ရရဆိုရင်လည်းကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ပေါ့နော်၄-၅နာရီအလုပ်လုပ်မှကျင့်နေမယ်ဆိုတဲ့အရာမျိုးက work from home တွေလုံးဝအဆင်ပြေမှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တွေကအလုပ်လုပ်တဲ့အချိန်မှာဒီ reset ကိုပဲ focus ထားပြီးတော့လုပ်တယ်ဆိုရင်အားလုံးအတွက်အဆင်ပြေပါလိမ့်မယ်
အဲ့တော့နောက်ထပ်၅ချက်မြောက်က communication ပါเนาะ communication ကောင်းရဲ့အရာတိုင်းကအောင်မြင်မှုရှာလွယ်ကူသလိုမျိုးပေါ့เนาะအခုအိမ်ကနေအလုပ်လုပ်တဲ့အချိန်မှာဒီ communication ကပိုပြီးတော့မှအားကောင်းဖို့အရေးကြီးပါတယ်အရင်ကလိုမျိုးရုံးထဲမှာတော့တယောက်တယောက်ထိုင်ပြီးတော့မှစကားပြောဖို့ရှာအခွင့်အလမ်းရှိတဲ့အချိန်မှာဒါအားလုံးလည်းအခု internet ပေါ်မှာဓာတ်ပုံတွေတွေ့နေပါတယ်ပေါ့เนาะ work from home ဆိုပြီးတော့မှ zoom ကနေ video conferencing ခေါ်ရတယ်လည်းအများကြီးတွေ့ရအဓိကကဟုတ်တယ်ကျွန်တော်တို့ communication ကောင်းဖို့ရှာအတွဲအာတခါလဲ employee တယောက်အနေနဲ့ကိုယ့်ရဲ့ team ကကိုယ်ဘာတွေလုပ်စေချင်တာလဲပြီးနောက်တစ်ခုကကိုယ်တိုင်ကရောဘာတွေတိကျကျလုပ်ရမလဲဆိုတာကို information ယူပြီးတော့မှအခုအားလုံးသုံးလို့ရတဲ့ tools တွေဖြစ်တဲ့ Zoom တို့ Slack တို့ Click App တို့ပေါ့နော်အဲ့လိုမျိုး application တွေအများကြီးရှိတယ်ဒါပေမဲ့ဒီနေရာမှာ emphasize လုပ်ချင်တာကအဲ့ application က application ပဲဒီ application တွေရှိတယ်ဆိုပေမဲ့ communication က skill တစ်ခုပါကျွန်တော်တို့အားလုံးပဲပုံမကောင်းမအောင်ကျင့်သုံးရမယ်skill တခုတရားနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ soft skill မှာအသေးစိတ် communication skill ကိုသင်ကြားပေးတယ်ဒါပေမဲ့အဓိကကပေါ့နော်ကျွန်တော်တို့ကဒီ skill ကိုပုံမှန်ပိုကောင်းအောင်လုပ်ရမယ်အခု work from home အလုပ်လုပ်တဲ့ချိန်မှာပိုပြီးတော့မှ communication တယောက်နဲ့တယောက်ပြောသူဆက်ဆံရေးအားကောင်းမှုရှာအရေးကြီးတယ်ဆိုတာကိုဒီကနေ emphasize လုပ်ချင်တယ်ပြီးရင်နောက်ဆုံးတစ်ချက်ကတော့ Cinderella မလုပ်ပါနဲ့ဆိုတဲ့အချက်လေးပါဘာလို့ပြောချင်တာလဲဆိုတော့ကျွန်တော်တို့အမျိုးသမီးတွေကအိမ်မှာအလုပ်လုပ်တဲ့ချိန်ကျရင်ရှုပ်ရှက်ခက်နေတဲ့ကိုယ့်ရဲ့အခန်းတွေပြီးရင်မိဘကြောင့်ရှင်းချင်တာတွေအန်ဇွဲတွေမှာပွနေတာတွေမြင်ပြီးဆိုရင်မနေနိုင်မထိုင်နိုင် Cinderella လုပ်ကြပါတယ်အဲ့တော့ work from home လုပ်တဲ့အချိန်ကျရင်ကျွန်တော်တို့ကကိုယ့်ကိုယ်ကိုမှတ်ထားမှာကိုယ်က Cinderella မဟုတ်ပါဘူးကိုကလုပ်ငန်းခွင်မှာ reset တစ်ခုထွက်အောင်လုပ်နေတဲ့အမျိုးသမီးတစ်ယောက်ဆိုတာကိုပြန်ပြီးသတိရပြီးတော့မှအတခြားအလုပ်တွေကိုထပြီးမလုပ်ပါနဲ့ဒါက discipline ကအရေးကြီးရပေါ့နော်စီကံတခြားနဲ့ဒီအချိန်မှာဒီအလုပ်ကို iron site ပြီးတော့မှ reset ထွက်အောင်လုပ်နေတဲ့အချိန်တခြားအိမ်အလုပ်တွေကိုဘာမှထားမလို့ဘူးရှာအရေးကြီးတယ်လို့ပြောရင်းနဲ့မှဒီ6ချက်ကိုကျွန်တော်က summary လုပ်ရမယ်ဆိုရင်တော့ဒီချက်တွေဖြစ်ပါတယ်အဓိကကတော့အခုချိန်မှာကျွန်တော်အားလုံးကအိမ်ကနေအလုပ်လုပ်တဲ့ဥစ္စာကိုပို့ပြီးတော့မှ iron site လာဆိုပြောရမယ်ဆိုရင်တော့ this is future ပါအိမ်ကနေအလုပ်လုပ်တဲ့ဆိုတာကကျွန်တော်တို့နောင်ကြရင်လည်းဖြစ်မဲ့အရာတခုအခုအချိန်တွေကအဲ့ future ကိုပို့ပြီးတော့မှမြင်မြန်ဆန်ဆန်ဖြစ်အောင် push လုပ်တာနဲ့တူတူပါပဲအရင်တော့လိုမျိုးလူတွေအများကြီးကိုရောင်းခန်းထဲမှာထည့်ပြီးတော့မှအလုပ်သမားအများကြီးကိုခန့်နိုင်နေဆိုပြီးတော့မှဂုံယူရမယ့်အချိန်မဟုတ်ဘဲနဲ့ကျွန်တော်တို့ကရုံးမှတောင်လူတယောက်မှမရှိဘဲနဲ့အလုပ်တွေပြီးပြီး reset တွေထွက်နေရဆိုတာကိုဂုံယူရမယ့်အချိန်ရောက်လာပါပြီဒါကြောင့်မလို့ let's embrace the future လို့ပြောရင်းနဲ့မှဒီ video ဒီမှာပဲအဆုံးသတ်ချင်ပါတယ်အချိန်ပေးပြီးကြည့်ပြရအတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေနဲ့လည်း share လုပ်ဖို့ရှာပြောရနေပြီအခုညီတောင်းချင်ပါတယ်ဒီ video ကိုအခုထိကြည့်နေသေးရဆိုရင်ပေါ့နော်တေချာပေါ့ကျွန်တော်တို့ကကိုယ့်ရဲ့ career ကိုတန်ဖိုးထားတဲ့သူတွေဖြစ်မှာပါအဲ့တော့အဲ့ career ကိုယ့်ရဲ့အလုပ်ကိုတန်ဖိုးထားတဲ့သူတွေအတွက်ကျွန်တော်တို့ chance မြန်မာနေပြီးတော့မှဒီ career development နဲ့ပတ်သက်ပြီးတော့သင်တန်းတွေအများကြီးရှိတဲ့ထဲက soft skill သင်တန်းကိုတက်မယ်ဆိုရင်တော့ခုနကပြောတဲ့ communication skills တွေ negotiation တွေပြီး critical thinking ပေါ့နော်အိမ်ကနေပြီးအလုပ်လုပ်မဲ့သူဒီ digital industry digital economy မှာကိုယ့်အတွက်အလိုအဆုံး skill တွေကိုသင်ကြားပေးမယ် online သင်တန်းရှိတယ်ဆိုတာကိုဒီ video ကနေပြီးတော့အားလုံးကိုပြောချင်ပါတယ်ဒီသင်တန်းတွေကတက်ထားတဲ့သူ1000ကျော်ရှိပါတယ်အဲ့တော့ကိုယ်ရတဲ့သင်တန်းတက်ချင်တယ်ဆိုရင် Chance မြန်မာ page မှာသင်တန်းတော့အဲ့လိုရပါတယ်ကျေးဇူးတင်ပါတယ်ရှင် bye bye